နိုင်ကူညီမှုအသင်းကဖွင့်လှစ်ထားတဲ့ကြောက်ကက်သွေးသန့်စင်ဌာနမှာစစ်ပစ္စည်းနဲ့သူနာပြုလိုအပ်မှုတွေရှိနေတာကြောင့်လူဦးရေအကန့်အသတ်နဲ့ကုသပေးနေရတယ်လို့တာဝန်ရှိသူကပြောပါရယ်ဒီသတင်းကိုတော့စုစုတွေကပေးပို့ထားပါရယ်ရှင်ပြီးခဲ့တဲ့နိုဝင်ဘာလအစတည်းမီနိုင်ရေးကူညီမှုအသင်းရန်ကုန်မှာဖွင့်လှစ်လိုက်တဲ့ဒုက္ခကြောက်ကက်သွေးသန့်စင်ဌာနမှာစပ္ပစီကရိယာနဲ့သူနာပြုလိုအပ်နေမှုတွေကြောင့်လက်တလောမှာတနေ့ကိုကြောက်ကဲ့လူနာခြင်း20နိဗ္ဗာန်ကိုသာဆေးကုသမှုတွေလှုပ်ဆောင်ပေးနေတာဖြစ်ပါတယ်။ကြောက်ကဲ့သွေးသန့်စင်ရမှာကျန်းမာရေးပုံမှန်ကောင်းမွန်နေတဲ့အသက်65နှစ်အောက်လူနာတွေကိုကုသပေးနေတာပါ။ဟိုလောလောဆယ်ပါရီလိုနန်းစီကြောက်ကဲ့သွေးဆေးတဲ့ဆက်တွေပေါ့နိ။အဲဒီဆက်တွေကမလုံလောက်သေးဘူး။အဲ့တော့ကျွန်တော်တို့ဆက်အားနိုင်တဲ့လောက်ကျွန်တော်တို့ကသူနာတို့ဖြည်းဖြည်းချင်းလက်ခံသွားမယ်နောက်တစ်ခါကျွန်တော်တို့ကသူနာပြုတွေလည်းမလုံလောက်သေးဘူးသူနာပြုတွေကျွန်တော်တို့လုံလောက်လာရင်လည်းကျွန်တော်တို့ကထပ်ပြီးတော့လူနာတွေပို့ပြီးလက်ခံသွားမယ်လောလောဆယ်တော့ကျွန်တော်တို့ကဒီအခုဒီအောက်ထပ်တစ်ထပ်ပဲကျွန်တော်တို့စနေသေးတယ်ကျွန်တော်တို့ကနောက်ပိုင်းခုနလိုဆက်တွေလည်းလုံလောက်လာမယ်သူနာပြုတွေလည်းလုံလောက်လာရင်ကျွန်တော်တို့အပေါ်တစ်ထပ်မှနောက်ထပ်ဆက်ဆယ်လုံးဆင်လို့ရတယ်နောက်ပြီးတော့ကျွန်တော်တို့အခုဒီတရက်ကိုတရှိပဲလုပ်သေးတယ်နောက်ပိုင်းဆိုရင်ကျွန်တော်ကနှစ်ရှိတိလုပ်လိုက်တာပေါ့တဖြည်းဖြည်းချင်းတော့လူနာတွေပူပူပြီးလက်ခံပါပေါ့ကြောက်ကဲ့သွေးတန်းစင်ဌာနအနေနဲ့တနေ့ကိုလူနာ9ဦးကိုကြောက်ကဲ့သွေးတန်းစင်ပေးနေတာဖြစ်ပြီးလူနာ2ဦးကိုတစ်ပတ်ကို2ကြိမ်တန်းစင်ပေးနေတာဖြစ်ပါတယ်အဲ့ဒီဌာနမှာကြောက်ကဲ့သွေးတန်းစင်သူတွေကကြောက်ကဲ့ကို2ကြိမ်သွေးတန်းစင်ဖို့အတွက်ကုန်ကျငွေ1000ခွေပေးရတာဖြစ်ပြီးလူနာတွေအနေနဲ့အပြင်ဆင်းရုံတွေမှာကုသမှုနဲ့နိုင်ရှင်ထောက်ဝခန့်တက်တာတွေလို့ဆိုပါတယ်သင်ပြပါတဲ့ဒီမှာကငွေကြေးလည်းတက်တာတယ်လေဥမာဆိုလို့ရှိရင်9000ခွေလောက်ကြာတယ်ဒီမှာကျတော့2000ခွေပဲကြာတာပေါ့အဲ့လိုဟောဆရာမတွေကလည်းနှစ်ပတ်ကိုတစ်ချိန်သူရကောင်းသေးထိုးပေးတယ်လေဒီမှာတော့အိုက်ဆေးရတော့ဖရီထိုးပေးတာပေါ့ဆရာမရအဲ့ဒီသွေးသန့်စင်ဌာနမှာကုသနိုင်ဖို့အတွက်ကိုလက်တလော့မှာစည်ရင်းပြည့်သွင်းထားပြီးစောင့်ဆိုင်နေတဲ့ကြောက်ကဲ့ဝေဒနာရှင်ဥယေ80ကျော်ရှိနေသေးတယ်လို့ဆိုပါတယ်ကြောက်ကဲ့သွေးသန့်စင်ပေးမှုတွေကိုသန့်စင်ဆက်ဆေးလုံးနဲ့ကုသပေးနေတာဖြစ်ပြီးဆက်တွေထက်မှန်ရောက်ရှိလာပါကအခုလိုစောင့်ဆိုင်နေတဲ့လူနာတွေကိုဖြည်းဖြည်းချင်းခေါ်ယူသွားမှာဖြစ်ပါတယ်ကြောက်ကဲ့သွေးသန့်စင်ပေးမှုကိုတလင်းလာနေ့မှစနေနေ့အထိမနက်9နာရီမှညနေ4နာရီအထိတစ်နေ့ကိုတစ်ကြိမ်သန့်စင်ပေးနေတာပါလုံနေရင်းနဲ့ပေးရှင်တွေကအဲ့လိုမျိုးဟိုခေါင်းမူတာတော့ဟိုကြတော့သွေးပေါင်တက်တာသွေးပေါင်ကျတာအဲ့လိုမျိုးဖြစ်တတ်ပါတယ်ဟိုအထင်မှတ်ပေးနဲ့လို့ဖြစ်တယ်ဆိုတော့ကျွန်တော်တို့ကအမြဲတမ်းသူ့လူနာမှာပဲနေရတယ်ဆိုတော့ဒါလေးစက်ကအဆင်မပြေတာမျိုးတွေရှိတယ်အဲ့လိုမျိုးဆိုအင်ဂျင်နီယာလည်းစတန်ဘိုင်နေရတယ်ကျွန်တော်တို့ကလည်းစတန်ဘိုင်နေရတယ်ကုသလိုတဲ့လူနာတွေအနေနဲ့အသက်65နှစ်အောက်ရှိရမှာဖြစ်ပြီးဆေးရုံတွေမှာတောက်ကဲသင့်စင်မှု3ချိန်လှူဆောင်ထားပြီးသူဖြစ်ရပါမယ်တပတ်ကို2ချိန်လာရောက်ကုသနိုင်တဲ့လူနာတွေကိုလက်ခံကုသပေးနေတာဖြစ်ပြီးအဲ့ဒီဆေးခက်မှာကုသပြီးရင်တခြားဆေးခက်တွေမှာပြောင်းကုတာမျိုးမလှူဆောင်ဖို့ကိုလည်းသတ်မှတ်ထားပါတယ်အဲ့ဒီဌာနမှာတောက်ကဲသင့်စင်လိုတဲ့လူနာတွေအနေနဲ့လည်းဖုန်းနံပါတ်3996398နဲ့3996398669တို့ကိုဆက်သွယ်ကစည်ရင်းပြည့်သွင်းနိုင်ပါတယ်ကျမစုစုသွယ်ပါ